ရန်ပီနယ်မြောက်ပိုင်းလာရှုမြို့ချယ်ရီမြေဓာတ်ပုံတင်ရှမ်းမြောက်ရဲ့ဓာတ်ပုံပြဘက်ကို10ရက်10လ2019ရက်နေ့မှ12ရက်10လ2019ရက်နေ့ထိ3ရက်တန်တိုင်းပြပွဲခင်းကျင်းပြသတာဖြစ်ပါတယ်လာရှုမြို့ရဲ့ခီးသွွားလုပ်ငန်းဖွံ့ဖြိုးတိုးတက်ရေးနဲ့လာရှုမြို့အနီးပတ်ဝန်းကျင်မှာရှိတဲ့ရှမ်းမြောက်ဒေသတစ်ခွင်မှာရှိတဲ့ဓာတ်ပုံများကိုမှတ်တမ်းတင်ရိုက်ကူးထားပြီးဓာတ်ပုံဆရာများရဲ့ယူနင်းစကားများကိုလည်းနားဆင်ကြည့်ကြပါခင်ဗျာကျွန်တော်နာမည်ကစိုက်တော်ခံလို့ပြောပါလေကျွန်တော်ကင်မရာကင်နာတော့နည်းနည်းကြာပြီခုနဲ့တော့မမ်းမိတော့အခုတော့လေပုံကကျွန်တော်ခီးထွန်းခီးလန်နဲ့ပုံတော့မတင်ဖြစ်တယ်ဒီနေ့မှပုံထုတ်ပြန်အဓိကတော့ကျွန်တော်တို့မြောက်ပိုင်းရဲ့ခီးသွားရဲ့ဟိုလေးကိုမြင့်တင်ချင်လို့ပေါ့နော်ကျွန်တော်ဒီနောက်ပြီးကျွန်တော်အချိန်ကတော့landscape ပုံတွေရဲ့နောက်ခြေပုံတွေရဲ့ရှုခဲတဘာဝရှုခဲပုံကတော့ပုံရင်းစိုက်ပါတယ်ပြီးတော့ဓာတ်ပုံကကျွန်တော်အတက်မူဝမ်းကြောင်းတော့မဟုတ်ဘူးဒါပေမဲ့ဓာတ်ပုံချက်လို့ဓာတ်ပုံရိုက်တာပါဒီ landscape ပုံတွေခြေပုံတွေရေတူကပုံတွေကျွန်တော်လာရှုနီနာမှာရှိတဲ့နောက်ပါတဲ့ရှုခဲနဲ့မတ်တန်နဲ့လက်နေနဲ့ကျွန်တော်ရိုက်ဓာတ်ပုံရိုက်တာပါကျွန်တော်ချယ်ရီနေပထမဆုံးဓာတ်ပုံပြပွဲလည်းဒီလိုအောင်မြောင်လုပ်တဲ့အတွက်ဝိုင်းဝန်းပေးကြတဲ့အဖွဲ့အစည်းတွေပါဝင်ပေးတဲ့ဓာတ်ပုံမူဆရာတွေဒီကူဒီကူအားလုံးလည်းကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်နာမည်တန်းတင်တော့ပါခင်ဗျာကျွန်တော်ဆိုရင်ဒီဓာတ်ပုံရိုက်တာကိုအပျော်ရမ်းရိုက်ခဲ့တာပေါ့ဗျာ4-5နှစ်လောက်တော့ရှိပါပြီကျွန်တော်အခုလာရှိုးရတော့လာရှိုးကကျွန်တော်တို့မျိုးကိုချစ်နေကိုနေတဲ့ဓာတ်ပုံပိုင်းနဲ့ပေါင်းပြီးကျွန်တော်ရှမ်းပြည်ရွှေဘင်းနေကိုကျွန်တော်ခံစားပြီးကြိုက်တယ်ပေါ့ဗျာအဲ့ဒီမှာဟိုကျွန်တော်ဒီမှာတက်ပြီးတော့တကယ်ဘော်ဒါကောင်းပြီးလက်တွဲခေါ်တဲ့ငွေချင်းနေတယ်အများကြီးပါပဲအဲ့ဒီဥစ္စာကျွန်တော်တို့ဒီပတ်ဝန်းကျင်ကရှမ်းပြည်ပတ်ဝန်းကျင်ကလည်းအလားပါတယ်ကျွန်တော်တို့အချိန်ကုန်ကန်ဝေကုန်ခံပြီးတော့ကျွန်တော်တို့သွားပြီးတော့မနေ့ဆောက်ထားတဲ့ခံစားရတယ်တချို့ယာလူလူအခိုက်အတန့်ကောင်းတဲ့အခါမှာကျွန်တော်တို့ပတ်ဝန်းကျင်အလှကိုလည်းခံစားရင်းနဲ့ကျွန်တော်တို့ဒီကျွန်တော်မြင်တဲ့မြင်ကွင်းကိုကျွန်တော်တပ်ပုံရိုက်တယ်ကျွန်တော်တို့လူလူပြန်ပြီးတော့ကျွန်တော်တို့မျှဝေခံစားပါကျွန်တော်တို့ရဲ့ခံစားမှုဖြစ်လည်နေပြီဒါကျွန်တော်တို့ညီကိုတွေနဲ့ပေါင်းသင်းပြီးတော့ဒီပြရတဲ့တပ်ပုံပြပွဲလေးမှာဟိုလူလူအမှတ်တရရှမ်းပြည်လာရှုမှာဖြစ်သွားတဲ့အတွက်ဝမ်းနဲ့တာပါတယ်နည်းနည်းဖြစ်ပါတယ်ဟိုဝမ်းနဲ့တာပါတယ်ကျွန်တော်တို့ဖုန်းလေးကို